များပါ BOE TV သတင်းစီစဉ်ကကြိုဆိုပါရစေ BOE TV စီစဉ်တွေကိုမဲခင်ပြောင်းစုမျိုးတော်ဝါရှင်တန် DC ကနေတရထုံးနဲ့ပေးနေပါပြီရုရှားနိုင်ငံနဲ့သမ္မတပူတင်တို့ကို IS Islam အစွန်းရောက်အဖွဲ့တွေထတ်တောင်း NLD ပူကြီးရဲ့ချင်းချောက်မှုအဖြစ်သူရှုမြင်ထားတဲ့အကြောင်း Republican အထက်လွတ်တော်မှ John McCain ကပြောဆိုလိုက်ပါတယ်မြောက်ကိုရီးယားနိုင်ငံကနောက်ဆုံးပြစ်လွတ်ဆန်းသက်ခဲ့တဲ့ဒုံးကျည်ဟာအောင်မြင်ပြီးချိန်ရွယ်ထားတဲ့ပြစ်မှတ်နဲ့ခဏမီတာပဲလွဲခဲ့တဲ့အကြောင်းအင်္ဂါနေ့မှာပြောဆိုပါတယ်မိုးရာအပူပိုင်းဆိုင်ကလုန်းမုန်တိုင်းကြောင့်မင်္ဂလားဒေ့ရှ်နိုင်ငံမှာရောမြန်မာနိုင်ငံရခိုင်ပြည်နယ်အတွင်းနေရာတချို့မှာဘိုးကြီးမြေပြိုပြီးပျက်စီးဆုံးရှုံးမှုတွေကြုံတွေ့ခဲ့ရပါတယ်အခုပထမဆုံးနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်ရုရှားနိုင်ငံနဲ့သမ္မတဗလာဒီမီယာပူတင်တို့ဟာ IS အစွန်းရောက်အဖွဲ့ထက်တောင်မှအန္တရာယ်ပိုများတဲ့အကြီးမားဆုံးချိန်ချောက်မှုတစ်ရက်အဖြစ်သူ့အနေနဲ့ရှုမြင်ထားတဲ့အကြောင်း Republican အထက်လွှတ်တော်အမတ် John McCain ကပြောဆိုလိုက်ပါတယ်။ American သမ္မတရွေးကောက်ပွဲနဲ့ကမ္ဘာပေါ်ကတခြားနေရာတွေမှာရုရှားနိုင်ငံကဝင်ရောက်ဆက်ဖက်ပြီးတော့ Democracy အခြေခံတွေကိုဖျက်ဆီးဖို့ကြိုးစားနေတဲ့အကြောင်း Australia နိုင်ငံမှာအလဲပတ်ရောက်နေတဲ့အထက်လွှတ်တော်အမတ် McCain က ABC ရုပ်သံဌာနကိုမနေ့တုန်းကပြောဆိုခဲ့တာပါ။မေဂန်သမ္မတဒေါ်နယ်ထရမ့်အစိုးရဟာရုရှားနဲ့ဆက်နွယ်ပတ်သက်မှုရှိမရှိစုံစမ်းစစ်ဆေးနေချိန်မှာပဲထိတ်တန့်အထက်လွှတ်တော်အမတ်ရဲ့သတိပေးချက်ထွက်ပေါ်လာတာလည်းဖြစ်ပါတယ်။သမ္မတထရမ့်ကျန်းသစ္စာကျင်းစိုတာဝန်မယူခင်သတင်းပတ်တွေမှာပဲတမက်လည်းဖြစ်သမ္မတအင်ပီတော်မှာအကြံပေးလည်းဖြစ်တဲ့ဂျယ်ရက်ကူရှ်နာဟာရုရှားအစိုးရတာဝန်ရှိသူတွေနဲ့လျှို့ဝှက်ဆက်သွယ်ဖို့ကြိုးပမ်းခဲ့တယ်ဆိုတဲ့သတင်းတွေထွက်ပေါ်နေတာပါ။အစိုးရတာဝန်ရှိသူတချို့ကဒီကိစ္စဟာလုံယိုးလုံးစင်သဘောမျိုးပြောနေပေမဲ့လည်းကျန်းသစ္စာကျင်းစိုတာဝန်မယူခင်မှာတရားဝင်ခန့်အပ်ခြင်းမခံရသေးတဲ့သူတယောက်ရဲ့လုံရဟာလုံထုံးလုံနည်းနဲ့ညီတယ်လို့မယူဆကြောင်းအထက်လွှတ်တော်အမတ်မက်ကင်းကပြောဆိုခဲ့ပါတယ်။မြောက်ကိုရီးယားနိုင်ငံကနောက်ဆုံးစမ်းသပ်ပြစ်လွတ်ခဲ့တဲ့ဒုံးကျည်ဟာအောင်မြင်ပြီးတော့ချိန်ရွယ်ထားတဲ့ပြင်မှတ်ကို9မီတာပဲလွဲပြီးထိမှန်ခဲ့တဲ့အကြောင်းအင်္ဂါနေ့ကပြောဆိုလိုက်ပါတယ်။သတင်းသုံးပတ်အတွင်းတတိယအကြိမ်ဆန်းသက်တဲ့မြောက်ကိုရီးယားဒုံးကျည်ဟာတာဝေးဖြစ်စကတ်ဒုံးကျည်အမျိုးအစားဖြစ်ပြီးတော့အရှိတ်ကီလိုမီတာ450လောက်အဝေးကဂျပန်နိုင်ငံရဲ့အထူးစီးပွားရေးဆောင်ပင်လယ်ထဲကိုကျခဲ့တဲ့အကြောင်းတောင်ကိုရီးယားနိုင်ငံကပြောပါရယ်။ဒီချိန်ထဲမှာပဲမြောက်ကိုရီးယားရဲ့နျူကလ িয়ার ချင်းချောက်မှုတွေကိုတုံ့ပြန်နိုင်ဖို့အတွက်အမေရိကန်ကချထားတဲ့တပ်ဒုံးခွင်ဒုံးစနစ်လောင်းချအသစ်တွေရောက်လာမယ့်အကြောင်းအမေရိကန်ကကြိုးဝပြောခဲ့တဲ့အတွက်စုံစမ်းစစ်ဆေးရေးလုပ်ဖို့တောင်ကိုရီးယားရဲ့ Liberal သမ္မတတက်ကတောင်းဆိုလိုက်ပါရယ်။မေလာ၁၀ရက်နေ့သမ္မတတာဝန်ယူခဲ့တဲ့မွန်ဂျေအင်းဟာသမ္မတအဖြစ်ရာထူးမတက်ခင်တုန်းကအားကောင်းတဲ့ရေဒါစနစ်ရှိတဲ့တပ်ဒုံးခွင်၃စနစ်ကိုပြန်လည်သုံးသပ်မယ်ဆိုပြီးတော့ကတိပေးထားခဲ့တာပါ။ဧပြီလတုန်းကချထားတဲ့မူလလောင်ချနှစ်ခုအပြင်နောက်ထပ်တပ်ဒုံးခွင်တုံးလောင်ချ၄ခုကိုတောင်ကိုရီးယားစီရောက်လာပြီးတော့အသေးရောက်လာတဲ့လောင်ချတွေနဲ့ပတ်သက်လို့အရင်အစိုးရကာကွယ်ရေးဝန်ကြီးဌာနကသူ့ကိုကြိုးပြီးတော့ရှင်းပြခဲ့ခြင်းမရှိခဲ့တဲ့အကြောင်းသမ္မတမွန်ဂျေအင်းကပြောဆိုလိုက်ပါတယ်။ဤဝင်နိုင်ငံ background မျိုးတော်ကလူစီကားရလမ်းတွေပေါ်မှာဒီကနေ့တီးခြားစီဖြစ်ပွားခဲ့တဲ့ကားဘုံးခွဲတိုက်ခိုက်မှုတွေကြောင့်လူ24ယောက်ထပ်မံတေဆုံးပြီးတော့ဒါဇင်နဲ့ချီထိခိုက်ဒဏ်ရာရရှိခဲ့ရပါတယ်။မျိုးတော်ကလူစီကားရကာရတာအရက်ကနာမည်ကြီးရေခဲမုတ်ဆိုင်အနီးပထမကားဘုံးပေါက်ကွဲရာကနေအနည်းဆုံးလူ15ယောက်တေဆုံးခဲ့ရပါတယ်။ IS Islamic စစ်သွေးကြောအဖွဲ့ကတော့ပထမတိုက်ခိုက်မှုဟာသူတို့လက်ချက်ဖြစ်ကြောင်းပြောဆိုခဲ့ပါတယ်။နိုင်ပိုင်းအကြာမှာပဲရှာဝါကအရက်ကအစိုးရရုံတရုတ်အနီးမှာနောက်ထပ်ပေါက်ကွဲမှုဖြစ်ပွားခဲ့တာကြောင့်လူ9ယောက်ထပ်မံတေဆုံးခဲ့ရပါတယ်။ဒီနေ့ကဥပုပ်ဆောက်ပြီးတော့ညဘက်မှာစားတောက်ဆိုင်တွေကဖေးတွေမှာထိုင်နေရှိတတ်တဲ့မွတ်စလင်တွေရဲ့ရမဒန်ဥပုပ်လစတင်ပြီးတော့ရက်အနည်းငယ်အကြာမှာပဲပေါက်ကွဲမှုတွေကြုံခဲ့ရတာဖြစ်ပါတယ်။ပြီးခဲ့တဲ့ရမဒန်ဥပုပ်လမှာလူပေါင်း300လောက်သေဆုံးခဲ့ရတဲ့ကာရတာအရက်ကထရက်ကားကြီးတစ်စီးနဲ့ဘုံခွဲတိုက်ခိုက်မှုကိုတော့ IS Islamic အစွန်းရောက်အဖွဲ့ကကျူးလွန်ခဲ့တာပါ။ဤရဲနိုင်ငံမှာအစိုးရကိုထောက်ခံတဲ့တပ်တွေရဲ့မြေပြင်စစ်ဆင်ရေးတွေနဲ့အမေရိကန်ကဥဆောင်တဲ့ညွန်ပေါင်းတပ်ဖွဲ့တွေရဲ့လေကြောင်းထိုးစစ်တွေတောက်2014နှစ်လပိုင်းမှာ IS သွေးကြွတွေစတင်သိမ်းပိုက်ခဲ့တဲ့နေမျိုးတွေတဖြည်းဖြည်းလက်လွတ်ဆုံးရှုံးလာရတာလည်းဖြစ်ပါတယ်။နာမနိုင်ငံရဲ့စစ်အာဏာရှင်ဟောင်းမန်နျူအယ်နိုရီဂါဟာအသက်83နှစ်အရွယ်မှာကွယ်လွန်သွားပါပြီ။သူ့လက်ထက်မှာနိုင်ငံတွင်းအကြမ်းဖက်ကြာစားမှုတွေနဲ့အကြမ်းဖက်မှုတွေဖြစ်ပွားခဲ့တာပါ။စစ်အာဏာရှင်ဟောင်းမိုရီဂါကွယ်လွန်ခြင်းဟာပနားမရဲ့သမိုင်းစာမျက်နှာတစ်ခုပိတ်သွားခြင်းဖြစ်ပြီးတော့သူ့ကိုမိသားစုကအေးအေးချမ်းချမ်းနေချပေးဖို့ထိုက်တန်ပါတယ်လို့သမ္မတဟွမ်ကာလို့စ်ဖရီလာကသူ့ရဲ့ Twitter လူမှုစာမျက်နှာမှာရေးသားထားပါတယ်။နိုရီကာဟာဒီနေ့အစောပိုင်းမှာပဲအုံနောက်အကျိတ်ကိုအကျဉ်ချင်းခွဲစိတ်ရတဲ့ဒဏ်ကြောင့်စိတ်ယုံတက်နေရတာပါခွဲစိတ်ကုသမှုခံယူဖို့နိုရီကာကိုနေအိမ်အကျဉ်ချုပ်ကနေလွတ်မပေးခင်မှာတော့1983ခုနှစ်ကနေ1989ခုနှစ်စစ်အာဏာရှင်ကာလကအကျဉ်ဖြတ်ချဆမှုတွေအတိုက်ခံတွေကိုတပ်ဖြတ်တဲ့အမှုတွေနဲ့သူ့ကိုအကျဉ်ချထားတာဖြစ်ပါတယ်
1989ခုနှစ်မှာပနားမနိုင်ငံကိုအမေရိကန်တို့ကျူးကျော်ဝင်ရောက်ပြီးတော့နော်ရီကာကိုယာတုကနေဖယ်ရှားလိုက်သလိုငွေစည်းဝါးမှုနဲ့အမေရိကန်နိုင်ငံမှာဖန်ဆီထိန်သိမ်းထားတာလည်းဖြစ်ပါတယ်။ဒီနောက်မှာတော့ငွေကြေးခွာချမှုနဲ့သူ့ကိုပြင်သစ်နိုင်ငံမှာအကျဉ်းချခဲ့ပြီးတော့နောက်ထပ်ပြစ်ဒဏ်ကြာခံဖို့2011ခုနှစ်မှာပနားမနိုင်ငံကိုပြန်လည်ရောက်ရှိလာတာဖြစ်ပါတယ်။ရခိုင်ပြည်နယ်မှာလုံခြုံရေးတပ်ဖွဲ့တွေရဲ့လူခွင့်ချိုးဖောက်မှုတွေရှိခဲ့တဲ့ဆိုရဲဆွဆွဲချက်တွေကိုစုံစမ်းစစ်ဆေးမဲ့နိုင်ငံတကာကျွမ်းကျင်သူပုဂ္ဂိုလ်၃ယောက်ရဲ့အမည်ကိုကုလသမဂ္ဂကကြေညာလိုက်ပါတယ်။တပ်ဖြတ်မှုအာဓမပြုကျင့်မှုတွေအပါအဝင်လူခွင့်ချိုးဖောက်မှုဆွဆွဲချက်တွေနဲ့ပတ်သက်လို့အချက်လက်ရှာဖွေရေးနိုင်ငံတကာအဖွဲ့ကိုတော့အိန္ဒိယနိုင်ငံကတရားရုံးချုပ်ရှိနေအိန္ဒိယဂျာဆင်ကဦးဆောင်ပြီးတော့ဆောင်ရွက်မှာဖြစ်ပြီးကုလသမဂ္ဂလူခွင့်ကောင်စီဥက္ကဋ္ဌကဒီကနေ့မှာထုတ်ပြန်တဲ့ကြေညာချက်မှာဖော်ပြထားပါတယ်။အဖွဲ့ဝင်၃ယောက်ထဲမှာတီဗီလင်္ကာနိုင်ငံကလူခွင့်ကော်မရှင်ဥက္ကဋ္ဌဟောင်းရာထီကာကိုမရာစွာမီနဲ့ဩစတြေးလျနိုင်ငံကနိုင်ငံတကာလူခွင့်ဆိုင်ရာအတိုင်ပင်ခံပုဂ္ဂိုလ်ခရစ္စတိုဖာဒိုမီနစ်ဆီတိုဒီတို့ကအဖွဲ့ဝင်တွေဖြစ်တာဝယ်ယူမှာဖြစ်ပါတယ်။စစ်တပ်နဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေကျူးလွန်ခဲ့တဲ့ဆိုတဲ့လူခွင့်ချိုးဖောက်မှုဆွဆွဲချက်တွေနဲ့ပတ်သက်လို့နိုင်ငံတကာကတိကျလွတ်လပ်တဲ့စုံစမ်းစစ်ဆေးမှုတွေလှုံ့ဆော်ဖို့မတ်လတဲမှာတုန်းကပဲကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်အရဖွဲ့စည်းလိုက်တာဖြစ်ကြောင်းကိုကြေညာချက်မှာဖော်ပြထားပါတယ်။မြန်မာစိုးရအနေနဲ့ကုလသမဂ္ဂရဲ့အချက်လက်ရှာဖွေအစီအစဉ်ကိုအပြည့်အဝပူးပေါင်းဆောင်ရွက်ဖို့နဲ့သက်ဆိုင်ရာဒေသတွေအားလုံးကိုတွားရောက်ခွင့်ပြုဖို့လည်းတိုက်တွန်းထားပါတယ်။မြန်မာစိုးရဘက်ကတော့ရခိုင်ပြည်နယ်မှာဖြစ်ပွားခဲ့တဲ့ပြစ်ခတ်တွေနဲ့ပတ်သက်လို့ကော်မရှင်တစ်ခုဖွဲ့စည်းထားပြီးတော့စုံစမ်းစစ်ဆေးနေတာကြောင့်ကုလသမဂ္ဂကတိကျစုံစမ်းမဲ့အစီအစဉ်ကိုလက်မခံနိုင်ကြောင်းညှင်းဆန်ထားပါတယ်။ကုလသမဂ္ဂတွေ့ရမှုချုပ်ဟောင်းကိုဖီအာနန်ဦးဆောင်တဲ့ကော်မရှင်အပါအဝင်အစိုးရကဖွဲ့စည်းထားတဲ့ကော်မရှင်တွေကတော့ရခိုင်ပြည်နယ်တွင်းကပြစ်ပခဖြစ်ပွားနေတဲ့လူမှုအတိုင်းအဝိုင်းတွေသာမကဒေသခံအစိုးရတာဝန်ရှိသူတွေလူမှုရေးအဖွဲ့အစည်းတွေနဲ့ပါတွေ့ဆုံဆွေးနွေးမှုတွေလှုပ်ဆောင်နေပြီးတော့အစိုးရထံအပြည့်သက်အစီရင်ခံစာတင်ပြဖို့လည်းကြိုးပမ်းနေတာဖြစ်ပါတယ်ရခိုင်ကမ်းရိုးတဲ့ဒေသကနေပြီးတော့ရွေးရှားတိုက်ခတ်ခဲ့တဲ့မိုရာဆိုက်ကလုန်းမုန်တိုင်းအချိန်ကြောင့်စစ်တွေမောင်းတော့အပါဝင်ရခိုင်ပြည်နယ်တွင်းကဒေသတချို့မှာပျက်စီးဆုံးရှုံးမှုတွေရှိခဲ့တယ်လို့ရခိုင်ပြည်နယ်အစိုးရအဖွဲ့တာဝန်ရှိသူကပြောပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံတည်းကမိုရာအပူပိုင်းဆိုက်ကလုန်းမုန်တိုင်းဝင်ရောက်တိုက်ခတ်ခဲ့တာကြောင့်လေပြင်းတွေတိုက်ခတ်ခဲ့ပြီးတော့မိုးကြီးမြေပြိုမှုတွေဖြစ်ပွားခဲ့တယ်လို့နေနိုင်ပိုင်းတွေမှာရေကြီးရေရှမ်းမဲ့အရေးပင်နဲ့လည်းရင်ဆိုင်နေရပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံထဲမှာတော့လေပြင်းထန်ပြီးတော့သစ်ပင်ပြိုကျတာကြောင့်လူနှစ်ဦးသေဆုံးခဲ့ရပါတယ်။ထောင်နဲ့ချီတဲ့အိုးအိမ်တွေပြိုကျပျက်စီးသွားတယ်လို့လည်းအစိုးရရရှိတွေကပြောပါတယ်။မုံတိုင်းဝင်ရောက်မလာခင်မှာပဲလူပေါင်း3သိန်းထက်မနည်းကိုအာနာပိုင်တွေကဘေးလူရာကိုရွှေ့ပြောင်းပေးခဲ့ရပါတယ်။ဒါ့အပြင်ယာယီတဲတွေနဲ့နေထိုင်ကြတဲ့အိန္ဒိယမြန်မာနိုင်ငံကဝင်ရောက်လာတဲ့ရိုဟင်ဂျာဒုက္ခသည်ပေါင်း2သိန်းတို့အတွက်လည်းစိုးရိမ်မှုတွေရှိနေကြပါတယ်။မုံတိုင်းဟာကုန်းတွေမှရောက်ချိန်မှာတော့တနာယီကို119ကီလိုမီတာလေးတိုက်နှုန်းရှိပြီးတော့မြောက်ဖက်ကုန်းတွေမှရောက်ချိန်မှာတော့အားပြော့သွားမယ်လို့ဘင်္ဂလားဒေ့ရှ်မွန်လေဝသဌာနကခန့်မှန်းထားပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံကန်ယိုတန်ကလူပေါင်း2သိန်းခွဲထက်မနည်းကိုအင်ဂါနီတို့ကဘေးလွတ်ရာကိုရွှေ့ပြောင်းပေးလိုက်ရတာကြောင့်အိန္ဒိယမြန်မာနိုင်ငံတွေကထွက်ပြေးလာကြတဲ့ရိုဟင်ဂျာမွတ်စလင်တွေရဲ့ဒုက္ခသည်စခန်းတွေကတောင်းကနေဖြစ်သွားခဲ့ရတယ်လို့အစိုးရရရှိတွေကပြောပါတယ်။မုံတုံရာသီမိုးတွေအဆက်မပြတ်ရွာသွန်းခဲ့တာကနေရေကြီးမြေပြိုမှုတွေကြောင့်လူပေါင်း180ထက်မနည်းသေဆုံးခဲ့ရတဲ့တီဗီလင်္ကာနိုင်ငံအနောက်တောင်ဘက်ဒေသမှာရေပေးတံတင့်နေသူတွေကိုရှာဖွေကယ်ဆယ်နိုင်ဖို့ကြိုးပမ်းနေကြပါတယ်။လူပေါင်း100ကျော်ပျောက်ဆုံးနေဆဲဖြစ်ပြီးတော့လူပေါင်း9000ခွဲလောက်ဟာလဲတောင်ပတ်နဲ့အနောက်ဘက်ဒေသတွေမှာယာယီဒုက္ခသည်စခန်းတွေမှာခိုလုံနေခဲ့ရကြောင်းတီဗီလင်္ကာနိုင်ငံကပ်ဘေးအန်ဒီရဲ့စီမံခန့်ခွဲမှုဌာနကပြောဆိုထားပါတယ်။ရေပိတံအစိုးရဆုံးခံခဲ့ရတဲ့ဒေသတွေမှာရေပြန်ကျလာနေပြီမဲ့လဲလူသားချင်းစာနာမှုအကူအညီလိုအပ်ချက်တွေကတော့ကြီးမားနေဆဲဖြစ်တယ်လို့ပြောဆိုခဲ့ပါတယ်။စစ်တပ်ကတော့လေရင်တွေသင်းမိုးတွေနဲ့အကူအညီလိုအပ်နေသူတွေစီအရောက်သွားဖို့စူးစမ်းနေကြပါတယ်။တိရီလင်္ကာနိုင်ငံမှာရေပေးတံတင့်သူရဲ့ရေတွက်ကတော့လက်တလုံးမှာတော့9သိန်းခွဲလောက်ထိရှိနေပါတယ်။တချိန်ကကမ္ဘာအကောင်းဆုံးကားရိုက်သမား Tiger Woods ဟာသူ့ကိုအရက်မူးပြီးကားပေါင်းတယ်ဆိုတဲ့သံသယနဲ့ Florida ပြည်နယ်မှာရေကဖမ်းဆီးခဲ့တဲ့ကိစ္စဟာအရက်မူးလို့မဟုတ်ဘဲနဲ့ဆရာဝန်ညွှန်ကြားတဲ့ဆေးတွေရဲ့မမျှော်လင့်တဲ့တုံ့ပြန်မှုကြောင့်ဖြစ်တဲ့ဆိုပြီးတော့တင်းသားနေကပြန်ရှင်းထားပါတယ်။တင်းနာနေမနေ့ပိုင်းတုန်းကသူ့ကို Florida ပြည်နယ် Jupiter မြို့မှာရေးဖမ်းခဲ့ပြီးတော့နိုင်ပိုင်းကြာမှာတော့ပြန်လွှတ်ပေးခဲ့ပါတယ်။နောက်နိုင်ပိုင်းကြာမှာပဲသူကဒီကိစ္စအတွက်တောင်းပန်ပြီးတော့သူ့ Internet စာမျက်နှာမှာကြီးညာချက်ထုတ်ပြန်ခဲ့ပါတယ်။ဆေးတွေရောတောက်ခြင်းဒီလောက်ထိခိုက်နိုင်မယ်ဆိုတာကိုသူမထင်ခဲ့မိကြောင်းပြောဆိုထားတာပါ။အသက်42နှစ်အရွယ် Tiger Woods ဟာကမ္ဘာကောက်ရိုက်ပြိုင်ပွဲကြီး14ခုမှာဆုစုခုပြီးတော့တင်းနဲ့မဲ့900နီးပါးကမ္ဘာနံပါတ်1နေရာယူခဲ့တဲ့သူ့မျိုးဆက်တစ်ခေတ်လုံးမှာအကောင်းဆုံးကောက်ရိုက်သမားလည်းဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်တွေအတွင်းမှာတော့ခါခွဲစိတ်ကူးတာပြီးတော့ခိတနားထားရတဲ့အတွက်အရင်ကနာမည်ကြီးကောက်ရိုက်သမား Jack Nicklaus လို့ Champion ဆု18ဆုရပြီးတော့မှတ်တမ်းတင်ဖို့ကြိုးပမ်းမှုတွေအောင်မြင်မဲ့ပုံတော့မရှိဘဲဖြစ်နေပါဗျ။
ခုဆက်လက်ပြီးသတင်းဆောင်မတွေကိုတင်ဆက်ပေးပါမယ်။ပြင်သစ်သမ္မတအီမန်နျူအယ်မက်ခရွန်နဲ့ရုရှားသမ္မတဗလာဒီမီယာပူတင်တို့ပြင်သစ်နိုင်ငံပါရီမြို့တော်အနီးကဗက်ဆယ်နန်းတော်မှာမနေ့တင်းသားနေ့တုန်းကတွေ့ဆုံဆွေးနွေးပါရယ်။အကြီးအကျယ်ပွင့်ပွင့်လင်းလင်းနဲ့တိုက်ရိုက်ဆွေးနွေးခဲ့ကြတယ်လို့ပြင်သစ်သမ္မတကပြောဆိုထားတဲ့ဆွေးနွေးပွဲမှာပဲပြင်သစ်သမ္မတရွေးကောက်ပွဲအပေါ်ရုရှားမီဒီယာတွေကဩစာလွှမ်းမိုးဖို့ကြိုးစားခဲ့တဲ့အပေါ်သမ္မတမက်ခရွန်ကဝေဖန်ပါရယ်။ချက်စီယာဒေတာကလိင်တူဆုံးမဲ့သူဂေးရီနဲ့လက်စပီယန်တွေအပေါ်ရဲရဲဆက်ဆက်ဆက်ဆံမှုတွေနောက်ယူကရိန်းအရှေ့ပိုင်းနဲ့ဆီးရီးယားနိုင်ငံတွဲရုရှားရဲ့အခန်းကဏ္ဍနဲ့ပတ်သက်ပြီးတော့အီမန်နျူအယ်မက်ခရွန်ကမေးခွန်းထုတ်ခဲ့ပါသေးတယ်။ VOA သတင်းတော်စလာတီဆာဟော့စ်ပေးပို့တဲ့သတင်းတော်ကိုမတ်တင်ကြီးထက်ကပြောပြပေးပါလိမ့်မယ်။ရုရှားသမ္မတပူတင်နဲ့ပထမဆုံးအချိန်မျက်နှာချင်းဆိုင်တွေ့ဆုံဖို့ကြီးကြပ်ခမ်းနားလာတဲ့ဗာဆယ်နန်းတော်ကိုပြင်သစ်သမ္မတကရွေးချယ်ခဲ့တာပါ။တော်ဝင်နန်းတော်ဒဲမှာတော့သူ့ရဲ့ရွေးကောက်ပွဲမဲဆွယ်စည်းရုံးမှုကာလအတွင်းရုရှားမီဒီယာတွေရဲ့ဖော်ပြမှုတွေလိုစိတ်မသက်မသာဖြစ်စရာကိစ္စတွေကိုပြင်သစ်သမ္မတကဆွေးနွေးခဲ့ပါတယ်။ဩဇာကြီးတဲ့မီဒီယာနှစ်ခုကရုရှားသမ္မတပူတင်ရဲ့မိတ်ဆွေဖြစ်တဲ့သူ့ရဲ့ပြိုင်မဲ Marine Le Pen ကိုတာတာထိုးထိုးဖော်ပြပြီးပြင်သစ်ရွေးကောက်ပွဲအပေါ်လွှမ်းမိုးနိုင်ဖို့ကြိုးစားခဲ့တယ်လို့ပြင်သစ်သမ္မတ Macron ကဆွဆွဲပါတယ်။ Ce sont des organes d'influence.ရုရှားတူရင်းနဲ့စပုတနစ်တို့ကရွေးကောက်ပွဲကိုလွှမ်းမိုးနိုင်မှုလုပ်ခဲ့ကြတဲ့အဖွဲ့တွေပါသူတို့ကကျွန်တော်အကြောင်းနဲ့ကျွန်တော်ရဲ့မဲဆွယ်စည်းရုံးမှုတွေကိုစုံစမ်းဖော်ထုတ်ပြီးတော့လည်းအချင်းချင်းဖော်ပြခဲ့ကြပါတယ်ရုရှားနိုင်ငံတောင်ဘက်ဆွန်းကချက်ချင်းညာဒေတာတွင်လိင်တူဆုံးမဲ့ကြတဲ့ဂေးတွေနဲ့လက်စပီယန်တွေအပေါ်မတရားဖိနှိပ်နေတာတွေအပေါ်ရုရှားသမ္မတပူတင်ကိုပြင်းထန်သမ္မတအနေနဲ့ပြောဆိုဖို့ကိုလည်းအခွင့်အရေးအဖွဲ့တွေကတောင်းဆိုကြပါတယ်အခွင့်အရေးလှုပ်ရှားမှုအဖွဲ့ကြီး Amnesty International ကSicily Cordias ကအခုလိုပြောပါတယ်။ Monsieur Macron a promis c'est un engagement de sa part. ပြင်သစ်နိုင်ငံထဲမှာတွေမဟုတ်ဘူး။ကဘာတလွားလူအခွင့်အရေးကိုကာကွယ်မယ်ဆိုတာကို Mr. Macron ကကြေညာပေးထားတာပါ။သူ့ရဲ့ရွေးကောက်ပွဲမဲဆွယ်စည်းရုံးမှုအတွင်း Amnesty International ကိုကြေညာဖို့ပြုထားတာပါ။ရင်းရင်းတည်တည်ပြက်ပြက်သားသားပြသနိုင်မဲ့လက်လွတ်လို့မရတဲ့အခွင့်အရေးသူ့မှာရှိနေပါပြီ။ Mr. Putin ကလည်းဒီလိုပြောလိုက်မှနားလည်မယ်သူပါ။ဆွေးနွေးပွဲပြီးမှတော့ပြင်သစ်သမ္မတကအခုလိုပြောဆိုခဲ့ပါတယ်။Nous avons évoqué le cas des personnes LGBT. ချင်းနေပြည်သားကလင်းနုဆုံးမဲ့သူ LGBT တွေအရေးကျွန်တော်တို့ဆွေးနွေးပါတယ်။နောက်ပြီးတော့ရုရှားနိုင်ငံကလူမှုရေးအဖွဲ့အစည်းတွေအရေးကိုလည်းဆွေးနွေးပါတယ်။ဒီကိစ္စတွေပေါ်ပြည်သစ်နိုင်ငံဘက်ကဖြစ်စေချင်တာတွေကိုသမ္မတပူတင်ကိုပြက်ပြက်သားသားပြောခဲ့ပါတယ်။ Syria နဲ့ Ukraine အရှေ့ပိုင်းတို့မှာရုရှားစစ်တပ်ရဲ့ပါဝင်ပတ်သက်မှုတွေကိုလည်းပြင်သစ်သမ္မတကဝေဖန်ပါတယ်။ရုရှားသမ္မတကတော့ရုရှားအပေါ်အနောက်နိုင်ငံတွေရဲ့ဒဏ်ခတ်ပိတ်ဆို့မှုအဆုံးသတ်ဖို့ပြောဆိုခဲ့တာပါ။ Поэтому я обращаюсь к вам.их представителям ကဘာစီပေါ်မှာကန့်သက်ချက်တွေအားလုံးကိုဖယ်ရှားပြီးအတွက်ကြိုးပမ်းကြဖို့ပြင်သစ်မီဒီယာကကုစလေတွေကိုရောခမရကိုပါကျွန်တော်ပန်ကြားပါရယ်လွတ်လပ်တဲ့ဈေးကွက်လွတ်လပ်တဲ့ရှင်ပြိုင်မှုဖြစ်ရေးလွတ်လပ်မျှတတဲ့နိုင်ငံရေးအကျိုးစီးပွားဖြစ်အပေါ်ကန့်သက်ချက်တွေနောက်ပြီးအခွင့်အရေးယူတဲ့ယနေ့အားလုံးကိုဖယ်ရှားလိုက်တာကသာကဘာစီပေါ်ဖွံ့ဖြိုးမှုအလုံးလက်မဲ့တိုက်ဖြတ်ရေးနဲ့ကျွန်တော်တို့နိုင်ငံသားရဲ့ဘဝအဆင့်တန်းမြင့်မားလာရေးကိုအထောက်အကူဖြစ်စေမှာပါယူကရိန်းနိုင်ငံခရိုင်းမီးယားကျွန်းဆွယ်ကိုရုရှားတို့က2014ခုနှစ်မှာတရားမဝင်သိမ်းပိုက်မှုနဲ့ယူကရိန်းရှေ့ပိုင်းကရုရှားစကားပြောခွဲထွက်ရေးသမားတွေကိုစစ်ရေးအရာထောက်ပံ့ထားတွေကြောင့်ရုရှားအပေါ်နိုင်ငံတကာကဒဏ်ခတ်ပိတ်ဆို့ထားတာဖြစ်ပါတယ်။ဆီးရီးယားနိုင်ငံအရေးမှာတော့အတိုက်အခံတွေကိုနှိမ်နှင်းတိုက်ခိုက်နေတဲ့ဆီးရီးယားသမ္မတဘာရှားလ်အယ်အာဆတ်ကိုရုရှားအစိုးရကထောက်ပံ့ထားတာဖြစ်ပါတယ်ရှင်။သမ္မတဒေါ်နယ်ထရန့်ပထမဆုံးပြည်ပခီးစဉ်ကပြန်လာပြီးချိန်မှာပဲရုရှားနဲ့ပတ်သက်မှုရှိမရှိသူ့ရဲ့မျက်ကွယ်မှာစစ်ဆေးမှုတွေပိုပြီးတိုးလာနေပါတယ်။သူနဲ့ပုံကိုရေးအရာရောနိုင်ငံရေးအရာပါနီးကပ်တဲ့သမတ်ဖြစ်သူသူ့ရဲ့ထိတ်တန့်အကြံပေးဂျယ်ရက်ခရစ်စတန်ဟာရုရှားနဲ့လျှို့ဝှက်ဆက်သွယ်ရေးလိုင်းဖွင့်ဖို့ကြိုးစားခဲ့တယ်ဆိုတဲ့ဆွဆဲချက်တွေထွက်ပေါ်လာနေတာပါ။မိုက်ကယ်ဘူမန်သတင်းပေးပို့ထားတာကိုဦးသိန်းထိုင်ဦးကပြောပြပေးပါလိမ့်မယ်။သမ္မတထရန့်ကတော့သူ့ရဲ့ရှေ့လေပိုင်းဒေသတလျှောက်ပတ်သွားခဲ့တဲ့ခီးစဉ်ဟာအောင်မြင်တဲ့ခီးစဉ်မှလို့အခုလိုပြောပါလေ။ဘယ်နေရာပဲရောက်ရောက်အမှားရမရှိခဲ့တဲ့အောင်မြင်ခဲ့တဲ့ခီးစဉ်ဆိုပြီးသူကပြောဆိုသွားတာပါ။သတင်းတွေမှာတော့သူ့ရဲ့အတွင်းစီးအယုံရဆုံးထိတ်တန့်အကြံပေးတမတ်ဖြစ်သူဂျယ်ရက်ကူရှနာအကြောင်းတွေကိုတော်တော်များများရေးနေကြပါလေ။သမ္မတထရန့်ကဂျယ်ရက်ဟာနယူးယောက်မှာတိတ်အောင်မြင်တဲ့အင်ညာစီးပွားရေးလုပ်ငန်းရှင်တစ်ယောက်ဖြစ်တဲ့သူ့အတွက်ဒိတ်ကိုဂုဏ်ယူပါတယ်လို့ပြောဆိုသွားတာပါ။ပြည်ကလေးနဲ့ယူကောက်ပွဲရရှားရဲ့ဝင်ရောက်ဆွဖယ်မှု FBI ကစုံစမ်းနေတဲ့ကိစ္စမှာဂျယ်ရက်ကူရှနာပါဝင်ပတ်သက်နေတယ်ဆိုပြီးတန်တရားဖြစ်နေတဲ့အကြောင်းသတင်းတွေမှာရေးနေကြပါလေ။သမ္မတထရန့်သမ္မတအဖြစ်ဂျန်သစ်စာမကြိမ်ဆိုခင်လေးမှာရုရှားအစိုးရနဲ့ရှုပ်ဝဲဆက်သွယ်ရေးလိုင်းတစ်ခုထူထောင်မှုရုရှားတန်မတ်ကြီးကိုကူရှနာကချဉ်းကပ်ခဲ့တဲ့အကြောင်းသတင်းတွေမှာရေးသားနေတာဖြစ်ပါလေ။ဒီမိုကရေစီအလို့တော်အမတ်အာရွန်ရှရစ်ကတော့ ABC ရုပ်သံကိုအခုလိုပြောပါတယ်။ There's the context of an election campaign in which the Russians had been ရွေးကောက်ပွဲမဲဆွယ်စည်းရုံးပွဲအတွင်းမှာဒေါ်နယ်ထရန့်အနိုင်ရအောင်ရုရှားကဝင်ဆွတ်ဖတ်တာဟ
Hillary Clinton ကိုထိခိုက်အောင်လုပ်ခဲ့တာဒီအကြောင်းအရာတွေအောက်မှာပဲတကယ်လို့ထွက်လာတဲ့သတင်းတွေဒါမှန်ခဲ့မယ်ဆိုရင်မဲဆွယ်စည်းရုံးမှုတွေအပြီးရုရှားဘက်ကဆွတ်ဖွဲ့မှုတွေလုပ်ပြီးတဲ့အချိန်ထရမ့်ရဲ့အဖွဲ့ထဲမှာအဓိကပါဝင်ခဲ့တဲ့သူ့ရဲ့သားသမတ်ရုရှားတန်အရာရှိတွေကတဆင့်လျှို့ဝှက်ဆက်သွယ်ရေးတစ်ခုထူထောင်မှုလုပ်ခဲ့တာပါမေးရမှာကဘယ်သူတွေမသိအောင်ဘာတွေဖုံးကွယ်ပြောဖို့လဲဆိုတာပါ CIA ထောက်လှမ်းရေးအဖွဲ့ညွှန်ကြားရေးမှူးအောင်မိုက်ကယ်ဟေရင်ကတော့ဒီသတင်းနဲ့ပတ်သက်ပြီးတော့စိတ်ပြေအားအသိမိတဲ့အကြောင်း CNN သတင်းဌာနကပုံမှန်လေးလေးအခုလိုထုတ်ဖော်ပြောပါလေ What manner of ignorance chaos မသိနားမလဲပဲနဲ့ရှုပ်ထွေးပြီးကိုကိုကိုသိအထင်ကြီးတဲ့တန်မြတ်ဖြစ်စရာလို့ရမျိုးပါဒါလို့ရုရှားတန်မတ်နဲ့တွေ့တယ်ပြောတယ်ဆိုတာလုံတဲ့လုံတိုက်တဲ့ကိစ္စလို့စဉ်းစားမိပါသလားဆိုတာမေးရပါလိမ့်မယ်တချို့သတင်းတွေမှာတော့ Trump ရဲ့သမီးကူရှင်နာရုရှားရေးမှာပါဝင်ပတ်သက်တယ်လို့မြင်ပေမဲ့တစုံတရာအမလုံတဲ့သူဆိုပြီးဆွဆွဲတာမျိုးတော့မဟုတ်ပြန်သေးပါဘူးသူဟာစီးရီးယားရေးလို့ရှုပ်ထွေးတဲ့ကိစ္စတွေကိုဆွေးနွေးဖို့လမ်းကြောင်းရှာလာဆိုပြီးတော့လဲသတင်းတချို့မှာရေးပါတယ်ထိတ်တန့်ဆိုရရာရှိတွေကတော့ဒီကိစ္စကလုတ်တင်လုတ်ထိုက်လို့လုတ်တာဆိုပြီးကာကွယ်ပြောဆိုနေပါတယ်အမိမြေလုံခြုံရေးဌာနညွှန်ကြားမှု Michael Kelly ကတော့ ABC ရုပ်သံကိုအခုလိုပြောပါတယ် It's both normal in my opinion and acceptable ဒီနှစ်ခုစလုံးကပုံမှန်ပါပဲကျွန်တော်အမြင်ကတော့လက်ခံနိုင်တဲ့ကိစ္စပါရုရှားလူနိုင်ငံမျိုးနဲ့ဆက်သွယ်ရေးလိုင်းဖွင့်နိုင်မှုဆိုတာကောင်းတဲ့ကိစ္စပါလွတ်တော်အဖွဲ့တည်ခဲ့တဲ့စုံစမ်းရေးကော်မတီကတော့သမ္မတထရမ့်မကြခင်ယာလူကဖိရှားခဲ့တဲ့ FBI စုံစမ်းရေးဘျူရိုညွှန်ကြားမှုအောင် James Comey ဘာပြောမလဲဆိုတာကိုအကြီးအကျယ်စိတ်ဝင်စားနေကြပါလေ။ Comey ဟာထင်ရှားဆုံးထိတ်တန့်သက်သည့်ဒီဦးလည်းဖြစ်နေပါလေ။ဒီမိုကရက်အောင်လွတ်တော် Madden Schiff ကတော့ ABC ရုပ်သံကိုအခုလိုပြောပါလေ။ I do think ultimately we're going to want to ကျွန်တော်ကတော့ Mr. Kushner ကိုကျွန်တော်တို့ကော်မတီရှေ့မှောက်လာပြီးတက်တည်ထွက်ဆိုတာမျိုးလုံးဝလိုလားပါတယ်။ဖြစ်လာမယ်လို့လည်းအပြေအဝမျှော်လင့်ပါတယ်။စုံစမ်းရေးကော်မတီကမစ္စတာမူလာကဒီဆွဆွဲချက်တွေနဲ့ပတ်သက်လို့ကြားနာခြင်းနေမှာတေးကြပါတယ် FBI Federal စုံစမ်းရေးဘျူရိုညွှန်ကြားမှုအောင် Robert Mueller ကိုဒီလစောစောပိုင်းကပဲရုရှားရဲ့ဆွတ်ဖက်မှုတွေစုံစမ်းရေးဥဆောင်မဲ့စုံစမ်းစစ်ဆေးရေးမှုအဖြစ်ခန့်အပ်ခဲ့တာပါရွေးကောက်ပွဲမှာရုရှားရဲ့ပါဝင်ပတ်သက်မှုတွေနဲ့ပတ်သက်ပြီးဥပဒေကြောင်းနဲ့မညီတဲ့အပြစ်တစုံတရာကျူးလွန်ခဲ့တာမျိုးရှိမရှိစုံစမ်းစစ်ဆေးဖို့အတွက်သူ့ကိုတာဝန်ပေးထားတာဖြစ်ကြောင်းပါခင်ဗျာနိုင်ငံတကာကလူငယ်တွေအကြားအင်တာနက်ကတဆင့်နည်းပညာနဲ့အချက်အလက်တွေကိုကြည်ကြဲပြပြသုံးနေကြပေမဲ့မြန်မာနိုင်ငံကလူငယ်တွေကြားမှာတော့နည်းပညာကိုအသုံးပြုမှုအားနည်းနေတဲ့အကြောင်းပညာရှင်တွေကထောက်ပြကြပါတယ်။လူငယ်တွေအကြားသတင်းအချက်အလက်ပိုးပြီးတော့အသုံးချလာအောင်တွန်းအားပေးဖို့လိုတဲ့အကြောင်းပြောဆိုထားတာပါ။မြန်မာခသတင်းအေဂျင်စီကကိုကောင်းမြတ်ဖြူက VOA အတွက်သတင်းပေးပို့ထားပါတယ်။နည်းပညာနဲ့သတင်းအချက်အလက် ICT ခေတ်ကိုရောက်လာတဲ့အမျှကမ္ဘာနိုင်ငံတော်တော်များများကလူငယ်တွေဟာ ICT ကိုလုပ်ငန်းခွင်မှာသမကလူမှုဘဝတွေအတွက်ပါတွန်းတင်ကြတဲ့အသုံးပြုလာကြပါတယ်။ဒါပေမဲ့မြန်မာနိုင်ငံမှာတော့အဲ့လိုအင်တာနက်ကိုအကျိုးရှိရှိအသုံးချတဲ့လူငယ်တွေတော်တော်နဲ့ပါနေပြီး Facebook လို့ခေါ်တဲ့လူမှုကွန်ရက်ကိုဒါတွန်းတွန်းကြကြအသုံးပြုနေကြရလို့ဤပညာရှင်တွေကပြောဆိုနေကြပါတယ်။မြန်မာနိုင်ငံရဲ့ကဏ္ဍတော်တော်များများမှာ ICT ကိုမဖြစ်မနေထည့်သွင်းပေးဖို့လိုလာတယ်လို့လည်းမြန်မာနိုင်ငံကွန်ပျူတာအသင်းချုပ်ဒုတိယဥက္ကဋ္ဌဒေါက်တာတန်တင်ကအခုလိုပြောပါတယ်။လူတိုင်းဟာဒီဟာမနဲ့မိုးနေရင်ICD ဆိုတာမပါရင်ဘာမှအဲ့ရထားတဲ့လုံးလုံးမြန်မနေ့မိုးလျက်နဲ့ဘာလုပ်လိုက်ကြလဲမျက်နှာထမတင်ခဲ့တော့ Facebook ကိုဖွင့်ကြည့်နေတာပုံလားဒီနေ့ဘယ်နေရာမှာမီးလောင်နေတဲ့ခရီးသွားရင်မန်းလေးဘယ်နာလောင်သွားတယ်ဘယ်အဲ့လိုပေါ့ information တွေအရောက်တော့ကောင်းပါတယ်ခါလေးကြရင်လည်းဟိုကောင်းတာကိုယူတတ်မယ်ဆိုရင်အရန်ကိုအကျိုးရှိတယ်ဆက်မမြင်တော့အရန်အကျိုးရှိတယ်ဤပညာထုံးကားလာတာအရန်ရှိုးရှိတယ်ဒါပေမဲ့ဒီဤပညာဟာလူတိုင်းလူတွေတစ်ထက်ရောက်သွားရင်ဖိုးတန်နဲ့ဖြစ်ဖို့လိုတယ်အခုဆိုရင်ပူတဲ့တခြားလည်းကြည့်နေတာပေါ့နော် telemedicine ဆိုအရန်လိုရဆံမောင်းတိုင်းနေ education အခု medical education လဲ ITO ICT ကိုလုံးဝထည့်တင်ဖို့လုပ်နေပြီဘလို့မှမလုပ်လို့မရဟို Facebook သုံးတာနဲ့ ID လုပ်နေလို့ပြောလို့မရဒါအပြင်မြန်မာနိုင်ငံကလူငယ်တော်တော်များများဟာလဲ internet နဲ့ mobile phone တွေပေါ်အသုံးပြုပြီးဖြောပြမှုအစီအစဉ်တွေကိုကြည့်တာနဲ့ game ဆော့တာတွေကိုဒါပြုလုပ်နေကြတဲ့အတွက်အခုလိုနည်းပညာနဲ့သတင်းအချက်အလက်ခက်ကြီးတွေမှာခင်းနောက်မကျဖို့လဲလိုအပ်နေတာပါပလေးရနာ software solution ကိုစတင်တည်ထောင်ခဲ့တဲ့မလက်ကြီးဆိုတော့ ICT ကကြီးထဲမှာမြန်မာနိုင်ငံကလူငယ်တွေတရေအချက်လက်ရရှိမှုအားနည်းနေတာကတော့ဘာသာစကားအားနည်းချက်ချောက်ဖြစ်တယ်လို့ဆိုပါတယ်
တကယ်ဆိုလို့ရှိရင်ဒီညီမတို့ရဲ့နိုင်ငံအခြေအနေကဒီအာဆီယံ level မှာဆိုလို့ရှိရင်အားလုံးနဲ့တားရောမကွာပါဘူးအဓိကတော့ language ဒီ english skill မြင့်လာလို့ရှိလို့ရှိရင်အားလုံးအဆင်ပြေသွားမယ်လို့ထင်ပါတယ်အဲ့တော့ဒီတကယ်လို့ information เนี่ยနောက်ပြီးတော့တိုးတစ်ခုရှိတာ information ရတာတွေကနည်းပါတယ်ဟိုတိတ်ပြောဟိုရှိရရှိ information ညာရရှိဒါပေမဲ့ train ကြကြမသိသေးရပါတော့အဲ့တကြောင်မလို့ပို့ပြီးတော့ဒီထက်ပို့ပြီးကြကြပေးမြန်လူငယ်တွေကဒီထက်ပို့ပြီးကြကြပေးမြန်သိတာနိုင်မယ်လို့ဆိုရှင်ပို့ပြီးအဆင်ပြေမှာပါမြန်မာနိုင်ငံကလူငယ်တွေအနေနဲ့အင်ဂျီပစ္စည်းတွေကိုအသုံးချနိုင်မှာကြောချင်းအဆင်ရှိပေမဲ့လည်းအာဆီယံအဆင့်နိုင်ငံတွေကိုမှီဖို့အတွက်ကတော့ Facebook တခုလည်းမဟုတ်ပဲတခြားကုအတွက်အကျိုးရှိနိုင်မဲ့ website တွေကိုလည်းလေ့လာဖို့လိုအပ်နေတာပါမြန်မာနိုင်ငံကွန်ပျူတာအသင်းချုပ်တွဲဘက်တွင်ရေးမှု .ae တင်ကတော့အဲဒီလိုသတင်းချက်လက်တွေကိုကောင်းကောင်းအသုံးချတတ်မယ်ဆိုရင်တော့လူငယ်တွေအတွက်အလောက်ကန်ခွင့်လန်းကလည်းအများအပြားရှိနေတယ်လို့ဆိုပါတယ်မှာပြအာဆီယံမှာလုတ်ချင်တယ်ဆိုလို့ရှိရင်အာဆီယံရုံး website မှာတက်ကြည့်ပြီးတော့သူတို့ရဲ့ vacancy announcement တွေကိုကအများရန် check လုပ်နေရမှာပေါ့เนาะပြီးတော့ကိုနဲ့အဲ့ဒီမှာမှသူကအလုပ်တစ်ခုကျင်းလိုက်သူဘယ်လိုရေချက်ချေရေရှင်းနေရှိရမလဲဘယ်လိုချက်တင်နေပြည့်စုံရမလဲ experience ဘယ်လောက်ရှိရမလဲဆိုသတ်မှတ်ထားပြီးသားရှိရလေအဲ့တော့အားအားတွေနဲ့ကိုနဲ့ကိုက်ညီတယ်ဆိုလို့ရှိရင်တော့ဒါဝင်ရောက်ဖြည့်ဆို့လို့ရတယ်ပေါ့เนาะကိုကဒါတကယ်အရေးချင်းပြည့်ပြီးတော့ဒီဟိုဟာဖြစ်တယ်ဆိုလို့ရှိရင်ပေါ့เนาะအရေးချင်းရှိရတကယ်အရေးချင်းလည်းပြည့်တယ်ဆိုရင်ဒီ in သူရဲ့ online ကနေလျှောက်ပြီးတော့မှတဖြည်းဖြည်းအလုပ်ရဖို့ chance ကများတယ်ပေါ့เนาะအဲ့တော့ဒီဟိုကိုအနေနဲ့ပတ်သက်လို့ရှိရင် internet မှာအခြားနေရာတွေမှာအချိန်ဖြုံးမနေပဲနဲ့မဘယ်ဟာပဲသုံးပေါ့เนาะတကယ်ကိုယ့်အတွက်အကျိုးရှိမဲ့ site တွေပေါ့เนาะအဲ့တော့ landing email စာ land လုပ်တဲ့ site ပဲဖြစ်ဖြစ်ဒီ entrepreneur ပတ်သက်ပြီးသင်ပေးတာပဲဖြစ်ဖြစ်သူ website တွေကအများကြီး online free ဟိုဟာတွေကလည်းအများကြီးရှိတော့ကြတော့အဲ့ဒါတွေကိုလေ့လာပြီးတော့မှဒီကိုယ့်ရဲ့အချိန်ကိုအကျိုးရှိအောင်ပေါ့เนาะကိုယ့်ရဲ့တုတ်တက်ကြောင်းအတွက်လူငယ်တွေအနေနဲ့ဟိုစာပေါ့เนาะဒီလောက်ကင်တင်တယ်လို့အမနဲ့အကြံပေးပါတယ်ဒါအပြင်လူငယ်တွေကိုရိုင်းတာမကအစိုးရဘက်ကလည်းလူငယ်တွေတရင်ချက်လက်တွေကိုပုံမသိရှိအောင်လှုပ်ဆောင်တင်နေလို့လဲပညာရှင်တွေကတိုက်တွန်းနေကြပါတယ်ကျွန်တော်ကောင်းမြတ်ဖြိုးပါမြင့်မခတရင်အေဂျင်စီကနေ VOE ကိုတရင်ပေးပို့ထားတာဖြစ်ပါတယ် VOE TV တရင်လာစီစဉ်ကိုဆက်ပြီးထုတ်လွှင့်ပေးနေပါတယ်ဒီတစ်ပတ်ကဘာတလခီးသွားစီစဉ်မှာတော့ခွေးတွေကြောင်တွေလိုအိမ်ဝေးတရိစံတွေအပြင်ထူးခြားရှားပါတရိစံတွေနဲ့လက်ပွန်းတတိနေနိုင်အောင်လုပ်ပေးတဲ့အာရှနိုင်ငံတချို့ကကော်ဖီစံတွေကိုသွားကြမှာပါတရိစံတွေကိုကိုယ့်အိမ်မှာမွေးကျင်သူတွေအနေနဲ့သူတို့ကိုထိတွေ့ကင်ကြည့်လို့ရတဲ့ကော်ဖီစံတွေစီကိုမန်းစုမြတ်မုံကခေါ်သွားပေးပါလိမ့်မယ်ကမ္ဘောဒီးယားနိုင်ငံအနောက်ဖက်ခိုရောင်ဆလောင်ကျွန်းပေါ်က Lazy Beach လို့နာမည်ရတဲ့ပင်လယ်ကမ်းခြေစီကိုလူတိုင်းမသွားမဖြစ်သွားတဲ့ကမ်းခြေအဖြစ် National Geographic Magazine နဲ့မှဖော်ပြခဲ့ပါတယ်။တိတ်လှတဲ့ပင်လယ်ကမ်းခြေတွေရှိတယ်လို့ကဘာကျော်တဲ့ Australia Seashells နဲ့ Hawaii ကပင်လယ်ကမ်းခြေတွေနီးတူ Lazy Beach ကမ်းခြေကကမ္ဘာအလှဆုံးပင်လယ်ကမ်းခြေ20ခုထဲမှစာရင်းဝင်နေတာပါ။နိုင်ငံရဲ့အနောက်ဖက် Sihanoukville ကမ်းရိုးတန်းကနေ15မိုင်ကျော်အကွာမှာရှိတဲ့ Lazy Beach ကမ်းခြေကိုဗြိတိန်လူမျိုးနှစ်ယောက်က2018ခုနှစ်မှာဝယ်ယူခဲ့ပြီးတော့အပန်းဖြေနေရအဖြစ်နဲ့ဖွင့်လှစ်ထားပါတယ်။ Lazy Beach အပန်းဖြေကမ်းခြေမှာလာပြီးအပန်းဖြေခြင်းသူတွေအတွက်ပင်လယ်ဘက်ကိုမျက်နှာမူထားတဲ့သစ်သားဘင်္ဂလိုအလုံး20ရှိပါတယ်။အဲ့ဒီဘင်္ဂလိုတွေမှာလာတဲကြသူတွေအနေနဲ့ပတ်ဝန်းကျင်အလှကိုခံစားရင်းစားတောက်နိုင်အောင်အရက်ပါနဲ့စားတောက်ဆိုင်ကိုလည်းချေချေဝန်းဝန်းစောက်ထားပါတယ်။Before I even came here, I had the name in my head. So ကျွန်တော်ဒီကိုမလာခင်ကတည်းက Lazy Beach လို့နာမည်ပေးမယ်လို့ခေါင်းထဲမှာရှိခဲ့တာပါ။တကယ်ရောက်လာတော့လည်းကမ်းခြေနဲ့ပတ်ဝန်းကျင်လှကြောင်မလို့ဘာမှထူးထူးခြားခြားထပ်ပြီးတော့ပြင်ဆင်ခြင်းနဲ့စိတ်မရှိခဲ့ပါဘူး။ဒီနေရာကိုကျွန်တော်တို့စရောက်လာတော့ကမြင်တွေ့ရတဲ့အတိုင်းလာလေသူတိုင်းကိုမြင်စေခြင်းလို့အတတ်နိုင်ဆုံးဒီအတိုင်းပဲထားပါရယ်။ရှေးပြပြပင်လဲလှပတဲ့သဲတောင်တွေကိုအပူပိုင်းသစ်တော်တွေကပေါင်ခတ်ထားသလို Lazy Beach ရဲ့ပတ်ဝန်းကျင်အလှကိုမြင်နိုင်ပါရယ်။ရေလိုင်းကလည်းတိတ်မကြီးလှတဲ့အတွက်AACC ရေကူးနိုင်ကြပါတယ်။ My husband and I arrived on this beautiful beach planning to spend 3 days. ကျွန်မမျိုးသားတို့ဒီလှပတဲ့ပင်လယ်ကမ်းခြေမှာ3ရက်လာပြီးတော့အပန်းဖြေမယ်ဆိုပြီးတော့ရောက်လာကြတာ။ရောက်ပြီးတော့2နာရီအတွင်းမှာပဲနောက်ထပ်4ရက်ထပ်တိုးပြီးတော့တပတ်နေဖို့အဆုံးဖြတ်ခဲ့ကြရတယ်လေ။လှပအေဂျင့်ပြီးတော့တတောင်တတာအပန်းဖြေလို့ကောင်းတဲ့နေရာတစ်ခုပါ။ဒီကလူတွေကလည်းတိတ်ပြီးတော့ဖော်ရွေကြပါတယ်။ရေကလည်းနွေးနွေးလေးဆိုတော့ကိုယ့်ရဲ့အပန်းဖြေခီးအတွက်ဘာမှထပ်မလို့တော့ဘူးလေ။တိတ်ကိုထူးခြားတဲ့နေရာလေးပါ။ပုတ်ကလေးကပိုင်တိတိတတ်တန့်ကမ်းခြေဖြစ်တာမို့လူသိများတဲ့ကမ်းခြေတွေလောက်လူမများလာတာကို Lazy Beach ရဲ့ဆွဲဆောင်မှုတစ်ခုလို့ဖြစ်နေပါဗျ
ကမ္ဘောဒီးယားနဲ့ထိုင်းနိုင်ငံတို့ဟာနယ်နိမိတ်ချင်းထိဆက်နေကြပေမဲ့ထိုင်းနိုင်ငံကပင်လယ်ကမ်းခြေတွေစီကမ္ဘာလှည့်ခီးတွေတွေပိုအလားများတယ်လို့လှတယ်လို့လည်းပိုနာမည်ကျော်ပါတယ်။တကယ်တော့ကမ္ဘောဒီးယားမှာလည်းထိုင်းကပင်လယ်ကမ်းခြေတွေလို့လှပတဲ့ကမ်းခြေတွေမနည်းလှပါဘူး။ဆီယာနုတ်ဖီလ်မြို့ရဲ့တောင်ဘက်နှစ်မိုင်ခွဲလောက်မှာဆိုရင်လေလှပတဲ့ Ortress ကမ်းခြေရှိပါတယ်။သိပ်မကြာခင်နှစ်တွေတုန်းကတဲတောင်ပြင်တွေသာရှိတဲ့ဒီနေရာမှာအပန်းဖြေဟိုတယ်ကြီးတွေ၊ boutique ဟိုတယ်တွေရှိနေပါပြီ။ Ortress 1နဲ့ Ortress 2ဆိုပြီးတော့နှစ်ပိုင်းရှိတဲ့အထက်မှာ Ortress 2အပိုင်းဘက်ကဟိုတယ်တွေကတော့ဈေးနည်းနည်းပိုကြီးပေမဲ့ဆီယာနုတ်ဖီလ်မြို့မှာရှိတဲ့အပန်းဖြေဟိုတယ်တွေထက်ပိုပြီးအေးအေးချမ်းချမ်းရှိပါတယ်။1950ပြည့်နှစ်တွေတုန်းကခေတ်စားခဲ့တဲ့ mid century design ပုံစံလုပ်ထားတဲ့နိုင်ယာအပန်းဖြေဟိုတယ်ဆိုရင်နိုင်ယံကကြောက်ပြားတွေအထိဒေတာထွက်ပစ္စည်းတွေသာတုံးထားတာပါအခုလိုအပန်းဖြေဟိုတယ်တွေများလာတဲ့အတွက်ကမ္ဘောဒီးယားဒေတာခံတွေအတွက်လည်းအလုတ်ကင်အခွင့်အလန်းတွေပေါ်များလာခဲ့ပါတယ်ကျမ္ရာနေဖြစ်ဆောင်လေနံကန်ကြီးပြောရမယ်ဆိုရင်ဒီအလုပ်ကြောင့်ကျွန်တော်အင်္ဂလိပ်စကားပြောရလာပါတယ်ဒီကရတဲ့လက္ခဏာနဲ့ကျွန်တော်မိသားစုတစ်ခုလုံးကိုပြန်ပြီးတော့ကျွေးမွေးနိုင်ပါတယ်ကျွန်တော်လိုပဲဒီမှာအလုပ်လုပ်နေတဲ့ဒေသခံတွေအများကြီးရှိပါတယ်ကမ္ဘာလက်ခီးတွေလာကြတဲ့အတွက်ကျွန်တော်တို့အားလုံးအလုပ်ရနိုင်ကြတာပါကမ္ဘောဒီးယားနိုင်ငံကပင်လယ်ကမ်းခြေတွေရဲ့အလှကိုကမ္ဘာလက်ခီးတွေကြဲကြဲပြန့်ပြန့်မသိကြသလိုအရောက်အပေါက်လည်းနည်းနေသေးတဲ့အကြောင်းတစ်ခုကသွားရလာရဝေးတာပါဆီယာနုတ်ဗီလ်မြို့ကနေ18မိုင်လောက်ကားစီးပြီးဆက်လီနဲ့2နာရီလောက်ထပ်သွားရင်ရောက်တဲ့ခိုတာမေကျွန်းပေါ်မှာရှိတဲ့ခိုတာမေရီစော့တ်ကိုရောက်ဖူးသူတချို့ကပျောက်ဆုံးနေတဲ့ဒုက္ခဘုံလို့တောင်တင်စားပြောကြပါဗျ။ Vor ungefähr 8 Jahren haben wir entschieden, dass wir nach Kambodscha gehen wollen. လူကြီးရဲ့ရှိတဲ့တုန်းကကျမတို့ကမ္ဘောဒီးယားကိုပြောင်းမယ်ဆိုပြီးတော့နေရာရှာကြပါတယ်။မြောက်ပိုင်းမှာဆရှာကြတော့အဲ့ဒီချိန်တုန်းကလူသူမရှိသေးတဲ့ကျွန်းတိုင်းဒီဘက်ကိုလည်းရောက်ပါတယ်။ကဲချင်နာမနေချင်နာမို့ကဲရုတဲ့ဒေသတစ်လျှောက်ဘယ်နေရာကိုရွေးမလဲဆိုတာလိုက်ရှာလိုက်ကြည့်ကြပါရစေ။နောက်ဆုံးတော့ခိုသမိတ်ကျူးပေါ်မှာရွေးပြသွားပါရစေ။ဒီမှာကျမတို့ကလွဲလို့တခြားဘယ်သူမှမရှိပါဘူး။တဘာဝအလှရဲ့တရိတ်ဆန်မျိုးစုံရဲ့သမုဒ္ဒရာကြီးရဲ့ကိုအပြစ်ထွက်လိုက်တာနဲ့မြင်ရတာတိတ်ကိုစိတ်ချမ်းသာစရာပါ။အေးချမ်းလှပါတဲ့ဒီကမ်းခြေတစ်လျှောက်လမ်းလျှောက်သွားရင်တဲတောင်ပြင်ပေါ်မှာကယူကမာကွန်တွေအများအပြားကိုတွေ့ရနိုင်ပါရစေ။အဲ့လိုသဘာဝအလှတွေရှိသလိုကမ်းခြေအလှကိုအကြီးတန်းစေတဲ့ပလတ်စတစ်အမိုက်တွေရဲ့ပြဿနာလည်းရှိနေပါတယ်။ဗီယက်နမ်ဘက်ကနေရေမျောကန်းတင်လာတဲ့ပလတ်စတစ်အမိုက်တွေကိုအပန်းဖြေဟိုတယ်ပိုင်ရှင်တွေကနေ့တိုင်းတစ်နာရီလောက်အချိန်ကုန်ခံပြီးတော့ကောက်နေကြရပါတယ်။အခုလိုတည်တည်တတ်တတ်ရှိတဲ့ကျွန်းပေါ်မှာအပန်းဖြေနေရာတွေရှိလာတဲ့အတွက်ကမ္ဘောဒီးယားဒေသခံတွေအတွက်လည်းအလုတ်ကင်တွေရစေပါတယ်။ခင်ဗျမထွက်ကားနေတဲ့နေ2ឆ្នាំជាង2ទីនេះល្អខ្ញុំមកធ្វើចាំនេះមកអលលោនេះណានិតចោទទៅបាទីចាំមីបាក៏ပြန်ជួយមួយសောင်းៗពូយោចាំក្លីក៏ចောင်းថាណៃពូបាអលលោយារបាអគុសូចាំតាលីញុំមកចောင်းតက်နေបាទីចាំឌីនេះក៏ទឹកតបោចាបាទីមកកកောင်းနေយាចាំយេអលោရှင်ក៏លេទឹកគូតបោកောင်းបាទីទឹកគូលှបដែរតបាវអលှ ਨੇ លុមិនများដែរកាន់ជីរីក៏ကမ္ဘောဒီးယားပင်လယ်ကမ်းခြေအပန်းဖြေနေရာတွေရဲ့အဓိကဆွဲဆောင်မှုတွေဖြစ်နေပါတယ်။အခုဆိုရင်နိုင်ငံတကာကနာမည်ကျော်ကမ်းခြေတွေနီးတူသွားတင်တယ်လို့ကမ္ဘောဒီးယားကကမ်းခြေတွေသတ်မှတ်ခံလာရနေပြီမို့ကမ္ဘာလက်ခီးသွားလုပ်ငန်းကိုမှီခိုအားကိုးနေကြရတဲ့ဒေသခံတွေအတွက်အားတက်စရာဖြစ်လာနေပါတယ်ရှင်။ဒီနေ့အတွက်သတင်းကြေကြေကိုတင်ဆက်ပေးပါမယ်။ရုရှားနိုင်ငံရဲ့သမ္မတဗလာဒီမီယံပူတင်တို့ဟာ IS အစိုးရအဖွဲ့ထက်တောင်မှအန်ဒီယပူများတဲ့အကြီးမားဆုံးချိမ့်ချောက်မှုတရက်အဖြစ်သူ့အနေနဲ့ရှုမြင်ထားတဲ့အကြောင်း Republican အထက်လွှတ်တော်အမတ်ဂျော်မကင်းကပြောဆိုလိုက်ပါတယ်။မြန်မာသမ္မတရွေးကောက်ပွဲနဲ့ကမ္ဘာပေါ်ကတခြားနေရာတွေမှာပါရုရှားနိုင်ငံကဝင်ရောက်ဆက်ဖက်ပြီးတော့ဒီမိုကရေစီအခြေခံတွေကိုဖျက်ဆီးဖို့ကြိုးစားနေတဲ့အကြောင်းဩစတြေးလျနိုင်ငံမှာအလဲပတ်ရောက်နေတဲ့အထက်လွှတ်တော်အမတ်မကင်းက ABC ရုပ်သံဌာနကိုမနေ့တုန်းကပြောဆိုခဲ့တာပါ။ရခိုင်ပြည်နယ်မှာလုံခြုံရေးတပ်ဖွဲ့တွေရဲ့လူခွေးချိုးဖောက်မှုတွေရှိခဲ့တဲ့ဆိုရဲဆွဆွဲချက်တွေကိုစုံစမ်းစစ်ဆေးမဲ့နိုင်ငံတကာကျွမ်းကျင်သူပုဂ္ဂိုလ်၃ယောက်ရဲ့အမည်ကိုကုလသမဂ္ဂကကြေညာလိုက်ပါတယ်။အချက်လက်ရှာဖွေနိုင်ငံတကာအဖွဲ့ကတော့အိန္ဒိယနိုင်ငံကတရားရုံးချုပ်ရှေ့နေအင်ဒီရာဂျာစင်ကဦးဆောင်မှာဖြစ်ကြောင်းကြေညာချက်မှာဖော်ပြထားပါတယ်။အဖွဲ့ဝင်၃ဦးပါအဖွဲ့ဟာတပိလင်္ကာနိုင်ငံကလူခွေးကော်မရှင်ဥက္ကဋ္ဌဟောင်းရာဟီကာကွန်မရာဆွာမီနဲ့ဩစတြေးလျနိုင်ငံကနိုင်ငံတကာလူခွေးဆိုင်ရာအတိုင်ပင်ခံပုဂ္ဂိုလ်ခရစ္စတိုဖာဒိုမီနစ်စီဒိုတီတို့လည်းအဖွဲ့ဝင်အဖြစ်တာဝန်ယူမှာဖြစ်ပါတယ်။တည်င်းချင်းချုပ်ကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ဒီနေ့ညနေအတွက် VOE TV သတင်းလွှာစီစဉ်ကတော့ဒီလောက်ပါပဲရှင်။ကျမတို့ VOE TV စီစဉ်တွေကိုနေ့စဉ်ည9:00တိုင်းမှာစီစဉ်သစ်ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်နေ့စီစဉ်သစ်မပြောင်းခင်ထိချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ်။VOTV သတင်းလွှာစီစဉ်ကိုကြည့်ရှုရတဲ့အတွက်ကျေးဇူးတင်ပါတယ်အားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်။